ဖျားသခင်ဤနေစဉ်နှုတ်ကပတ်တော်များလူသားများဤအရေးအသွေးသည်ဉာဏ်ဖြင့်လွန်၍၎င်းတို့ဤဝိညာဉ်သည်အတော်ထုံတိုင်းနေက၎င်းတို့အားလုံးသည်ဖျားသခင်လှုပ်ဆောင်နေသည့်အရာကိုတတိပြုခြင်းလည်းမရှိဂယုစိုက်ခြင်းလည်းမရှိသောကြောင့်ဖျားသခင်ဤအရေးတကြီးနှလုံးသားကိုလူသားတို့အကြားနားလေသူတဦးမြပင်မရှိပေထို့ကြောင့်လူသားဤသားရဲ့တဘာဝသည်အချိန်မရွေးပေါ်ပေါက်လာနိုင်ပြီသည့်အလားဖျားသခင်သည်လူသားအတွက်ဆက်၍စိုးရိမ်နေ၏ဤသည်မှာဖျားသခင်မြေကြီးသို့ကြွလာခြင်းနှင့်အတူကြီးမားသောစုံစမ်းနှောက်ယှက်ခြင်းများလိုက်ပါလာခြင်းကိုဆက်လက်ပြသ၏သို့သောလူတစုအားစုံလင်စေခြင်းအတွက်ဖုံးတော်နှင့်ပြေဝနေသောဖျားသခင်သည်မြည်သည့်အရာကိုမျှဖုံးကွယ်ခြင်းမရှိဘဲလူသားအားသူ၏ရည်မှန်းချက်တိုင်းကိုပြောပြခဲ့၏ဤလူတစုကိုစုံလင်စေရန်သူသည်ခိုင်မာစွာစိတ်ပိုင်းဖြတ်ခဲ့၏ထို့ကြောင့်အခက်အခဲဖြစ်စေစုံစမ်းနှောက်ယှက်ခြင်းဖြစ်စေလာသောအခါသူသည်မျက်နာလွဲကအားလုံးကိုလှစ်လျူရှု၏တနေ့တွင်ဖျားသခင်ဖုံးပွင့်သည့်အခါလူသားသည်ဖျားသခင်ကိုတိမိဟုခိုင်မာစွာယုံကြည်လျက်လူသားသည်ဖျားသခင်အားဖြင့်စုံလင်စေခြင်းခံရသည့်အခါဖျားသခင်၏နှလုံးသားကိုအပြည့်အဝနားလည်မည်ဟုယုံကြည်လျက်သူသည်သူ၏အလုတ်ကိုသာတိတ်ဆိတ်စွာလှုပ်ကန်၏ယခုဖျားသခင်အားစုံစမ်းနှောက်ယှက်နေသောသို့မဟုတ်ဖျားသခင်အပေါ်နားလည်မှုလွဲနေသောသို့မဟုတ်ဖျားသခင်အားအပြစ်တင်နေသောသူများစွာရှိနိုင်သည်ဖျားသခင်သည်ဤအရာတစ်ခုကိုမျှအလေးအနက်မထားပေဖျားသခင်သည်ဖုံးတော်တဲသို့ဆင်းသက်သည့်အခါဖျားသခင်ပြုသည့်အရာတိုင်းသည်လူသားမျိုးနွယ်ကောင်းကျိုးအတွက်ဖြစ်ကြောင်းကိုလူတို့အားလုံးနားလည်ကြမည်ဖြစ်ကားဖျားသခင်ပြုသည့်အရာတိုင်းသည်လူသားမျိုးနွယ်မှာတာ၍ကောင်းမွန်စွာအသက်ရှင်သန်နိုင်ရန်ဖြစ်ကြောင်းကိုလူတို့အားလုံးနားလည်ကြမည်ဖြစ်သည်ဖျားသခင်ကြွလာခြင်းနှင့်အတူစုံစမ်းနှောက်ယှက်ခြင်းများလိုက်ပါလာကဖျားသခင်သည်ဖုံးအာနုဘောဒေါသအမျက်တို့နှင့်လည်းကြွလာ၏လူသားကိုဖျားသခင်စွန့်ခွာခြင်းတွင်ဖျားသခင်သည်ဖုံးပွင့်ပြီးနှင့်ပြီးဖြစ်ကားဖုံးတော်နှင့်ပြေဝလျက်ပြန်ကြွသွားခြင်းဤဝမ်းမြောက်မှုတို့နှင့်ထွက်ခွာလိမ့်မည်လူတို့သည်သူအားညီတို့ပင်ညင်းပယ်စေကာမူညီကြီးပေါ်၌လောက်ကင်နေသည့်ဖျားသခင်သည်အမှုအရာများကိုအလေးအနက်မထားပေသူသည်သူ၏အလုတ်ကိုသာလုံနေခြင်းဖြစ်သည်ဖျားသခင်ကဘာမြေကြီးကိုဖန်ဆင်းခြင်းမှာနှစ်ထောင်ပေါင်းများစွာကြာမြင့်ခဲ့ပြီဖြစ်သည်သူသည်အတိုင်းမသိပမာဏရှိသည့်အမှုကိုလှုပ်ရန်ညေကြီးတို့ကြွလာကလူလောကဤငင်းပယ်မှုနှင့်အတရေဖြတ်မှုတို့ကိုအပြည့်အဝတွေ့ကြုံခံစားခဲ့ရသည်ဖျားသခင်ရောက်ရှိလာခြင်းကိုညီသူမျှမကြိုဆိုပေလူတိုင်းသူ့အားစိမ့်ငါသောမျက်လုံးများဖြင့်ကြည်ယုံကြည်ကြ၏နှစ်ထောင်ပေါင်းများစွာကြာသည့်အခက်အခဲများကာလအတွင်းလူသား၏အမှုအကျင့်များသည်ဖျားသခင်၏နှလုံးသားကိုကွဲအပ်စေခဲ့သည်မှာကာလကြာမြင့်ပြီးကတည်းကဖြစ်သည်သူသည်လူတို့၏ပုံကံမှုအပေါ်ဂယုမဆိုင်တော့ပေယင်းအစားလူသားအားပြောင်းလဲရန်နှင့်တန့်စင်ရန်တီးခြားအစီစဉ်တစ်ရက်ပြုလုပ်လျက်ရှိ၏လောင်ပြောင်ခြင်းအသရေဖြတ်ခြင်းညှဉ်းပန်းနှိပ်စက်ခြင်းကြီးစွာသောဆင်းရဲဒုက္ခခံရခြင်းကားစဉ်တင်တက်ခံရသည့်ဒုက္ခခံရခြင်းလူသား၏အပယ်ခံရခြင်းစသည်ဖြင့်လူဇာတိ၌ဖျားသခင်ကြုံတွေ့ခံစားခဲ့ရသည့်အရာများထိုအရာများကိုဖျားသခင်အလုံးအလောက်မြည်းဆန်းခဲ့ပြီးဖြစ်သည်ဇာတိပကတိ၏တရံကိုဆောင်သောဖျားသခင်သည်လူလောက၏ဒုက္ခဝေဒနာများကိုလုံးလုံးလျားလျားခံစားခဲ့ရပြီးဖြစ်သည်ကောင်းငင်ဘုံရှိဖျားသခင်ဒီဟူသောခမည်းတော်၏ဝိညာဉ်သည်ဤမြင်ကွင်းများကိုမခံမရက်နိုင်ဖြစ်ရင်ခေါင်းမော့၍မျက်လုံးမှိတ်လိုက်ကသူ၏ चित्त ပြန်လာရန်စောင့်နေ၏
तू लूला दम्या दी लूरो आलो ना ठाउं युए ना गयें तू इ जाटी शिमाउ नाय चीज़ वाश्चा नाय जिन्हे तू आ संजन पंगा मुम प्यूयन ना पिए तू लूला दम्या दी लूरो आलो मा प्यात खेंटी शी जाऊं जोंजीयन ना पिए काला चामिए दी अचेंगरेगा तू दी लूदा अबो तायुए जीमा दो टाउंसो मुम्या प्यूलो मुगो शटंगे ई अभेजाऊं सुदो प्यात खेंदी जीमा दो अपोखा गो पेगे दोले लूदा दी से ऐतदा निलिया प्यात खेंई अमुगो लोंगा अलीना मठाबी